အဆိုတော်ဆော့ဖို့ခွားပါဝင်လွတ်ရက်စေးလိုပြန်လွတ်လာတဲ့နိုင်ငံရေးအကျဉ်းသားတွေကိုထောင်ဖူးဝမှာနေပြန်ဖမ်းပြီးတော့နောက်အမှုတွေနဲ့ထပ်မံဆွဲဆိုတာတွေဟာစစ်ကောင်စီကတမင်ရည်ရွယ်ချက်ရှိရှိနဲ့လှုံ့ဆော်တာဖြစ်ပြီးတော့နစ်နာမှုတွေအများကြီးရှိတယ်လို့ဥပဒေသမားတွေနဲ့နိုင်ကျင်းဟောင်းတွေကပြောပါတယ်ထောက်အောင်သတင်းပေးပို့ထားပါတယ်ရှင်စစ်ကောင်စီကလွတ်ရက်စေးလိုပြန်လွတ်လာတဲ့နိုင်ငံရေးအကျဉ်းသားတွေကိုထောင်ဖူးဝမှာထပ်မံဖမ်းဆီးပြီးနောက်ထပ်မှုတွေနဲ့ဆွဲဆိုတာတွေဟာအများပြားရှိနေတယ်လို့အမှုလိုက်ရှင်တွေကပြောဆိုကြပါတယ်။နိုဝင်ဘာ15ရက်နေ့ကဆိုရင်အာနာသိမ်းကြင်ကလေးကဖမ်းဆီးထောင်ချခံရတဲ့ဒါရိုက်တာမင်းထင်ကိုကိုကြီးနဲ့အဆိုတော်စော်ဖိုးကွားတို့ကိုအင်းစိန်ထောင်ကနေလွတ်ရက်စီတာကြောင့်ပြန်လွတ်ပေးခဲ့ပါတယ်။ဒါပေမဲ့အဆိုတော်စော်ဖိုးကွားကိုတော့ထောင်ပို့ရမှာပဲပြန်လဲဖမ်းဆီးခဲ့တာပါ။ဒါနဲ့ပတ်သက်လို့စစ်ကောင်စီဘက်ကတော့နောက်ထပ်မှုတွေရှိနေတာကြောင့်လို့မီဒီယာတချို့ကပြန်လဲဖြေကြားထားပါတယ်။ခုလိုမျိုးဖြစ်စဉ်တွေဟာစစ်ကောင်စီဘက်ကတမင်ရည်ရွယ်ချက်ရှိရှိနဲ့ဆောင်ရွက်တာဖြစ်ပြီးနင့်နာမှုတွေအများကြီးရှိတယ်လို့ဥပဒေပညာရှင်တဦးဖြစ်တဲ့ဦးကြည်မြင့်ကပြောပါတယ်။အဲ့တော့လက်ရှိမြန်မာပြည်ရဲ့အနေအထားဟာတရားဥပဒေစိုးမိုးမှုလုံးဝမရှိတော့တာကြောင့်စစ်ကောင်စီပြုတ်ကျသွားမှသာပြီးဆုံးမဲ့ကိစ္စတွေလို့လဲဆိုပါတယ်။အခုလိုမျိုးနိုင်ငံရေးကျင်းသားတွေကိုလွတ်ပြီးပြန်ဖမ်းတဲ့ဖြစ်စဉ်တွေဟာအခုမှမဟုတ်ပဲခေတ်ဆက်ဆက်စစ်ကောင်စီကျင့်သုံးခဲ့တဲ့လမ်းစဉ်ဖြစ်တာကြောင့်ထူးပြီးအံ့ဩစရာတော့မရှိဘူးလို့နိုင်ငံရေးကျင်းသားဟောင်းတူဖြစ်တဲ့ဦးထွန်းကြည်ကပြောပါတယ်။ဒါဟာနိုင်ငံရေးအကျဉ်းသားတွေရဲ့စိတ်ကိုရိုက်ချိုးလိုတာကြောင့်ရည်ရွယ်ချက်ရှိရှိနဲ့ဆောင်ရွက်တာလို့လဲဆိုပါတယ်။ဒါကနိုင်ငံရေးရဲ့ကလေးစားချင်တာ။ဒါကျွန်တော်တို့ကတော့အရာဝန်လက်ခံလို့မရဘူး။အဲ့ဒီအပေါ်မှာလေတာဝန်အရှိဆုံးပေါ့ဗျာ။ဒါတာဝန်အရှိဆုံးကအစိုးရအကြံပေးစစ်တပ်ဖြစ်တဲ့အဲ့ကြောင့်မလို့အပြည့်အဝတာဝန်ခံရမယ်ဆိုတာကတော့ဒီများနေပြီးတော့ကျွန်တော်တို့ကတော့အသိပေးစီအသိပေးသားနဲ့ထိုက်ထိုက်တန်တန်တော့အတရားကိုပေးဆပ်ရမယ်ဆိုတဲ့အဲ့ဒီဒီအကြောင်းပါကျွန်တော်တို့ကအဖြစ်သေးတာကြမှာလေရဂေးဆိုတော့စော့ဖို့ကွာဟာပုံမှန်95ခါအမှုတော့လွတ်ရစီသွားပြီမဲ့တဘာဝဘီအန်ရဲ့စီမံခန့်ခွဲမှုဥရေရာဆက်လက်ပြစ်ဒဏ်ကြခံနေရတာလို့စစ်ကောင်စီပြောခွင့်ရဗိုလ်ချုပ်စော်မင်းထွန်းကမီဒီယာတချို့ကိုပြန်လည်ဖြေကြားထားပါတယ်စစ်တပ်ကအနာစသိမ့်တဲ့2020ခုနှစ်ဖေဖော်ဝါရီလနေ့မှာအနာသိမ့်တာကိုစန့်ကျင်တဲ့ဆန္ဒပြဝရီလှုပ်ရှားမှုတွေမစတင်ခင်မှာပဲစစောစီစီဖမ်းဆီးခံရသူတွေထဲမှာဆိုတော့စော့ဖို့ကွာလည်းပါဝင်ပြီဒီနေ့ကြော်ကြာချုံနောင်ခံရပြီးမှထောင်ထဲနှစ်နှစ်ချမှာခံခဲ့ရပါတယ်။အဆိုတော်စော့ဖူကွာပြီးခဲ့တဲ့2020ရွေးကောက်ပွဲမှာဒေါ်စိန်အေးရဲ့သားလို့အမည်ရတဲ့မြန်မာစစ်တပ်ကိုတရော်တီဆိုထားတဲ့တခြင်းကြောင့်စစ်တပ်ရဲ့ရန်ညူထားခြင်းခံရပြီးအာဏာသိမ်းစမှာပဲဖမ်းဆီးခံလိုက်ရတာလို့သုံးသပ်တာတွေလည်းရှိနေပါတယ်။ကျွန်တော်ထပ်အောင်ပါ။